ဓမ္မမိတ်ဆွေများခင်ဗျာခရစ်တော်ရဲ့ online ဒေသနာစီစဉ်ကမင်္ဂလာပါလို့ယေရှုခရစ်တော်ရဲ့နာမတော်မြတ်နဲ့နှုတ်ခွန်းဆက်သပါတယ်ဒီကနေ့တော့ခရစ်ယာန်တို့ဤထူးမြတ်သောအခွင့်အရေးဆိုတဲ့ခေါင်းစဉ်နဲ့ဝင်ငါမှာဖြစ်ပါတယ်ကပ္ပောက်ကြံခံတစ်မှာအမောင်ပုန်းလွှမ်းနေတဲ့ဤအလုံးထွေးကြီးတစ်လုံးဒါရှိခဲ့ကြောင်းနဲ့ထိုးဤအလုံးထွေးကြီးကိုအစိတ်စိတ်အမောင်မွာဖြစ်အောင်ခွဲချမ်းပြီးယခုရှိနေတဲ့ကောင်းကင်နဲ့မြေကြီးလောကတက်ကိုဘုရားသခင်ကဖန်ဆင်းခဲ့ခြင်းဖြစ်ကြောင်းတွေ့ရပါတယ်။ပေထရုဩဝါစာဒုတိယဆောင်အခန်း3စာပတ်10မှာဖန်ဆင်းထားတဲ့လက်ရှိလောကတက်ဟာပျက်စီးယူရင်သွားတဲ့အခါမှာကောင်းကင်ဆိုတာမရှိတော့ပဲမိအလုံးထွေးကြီးတစ်လုံးဒါရှိတော့မှဖြစ်ကြောင်းတွေ့ရပါတယ်။ဒါကကောင်းကင်ဘုံကနေလှမ်းပြီးမြင်ရတဲ့မြင်ကွင်းဖြစ်ပါတယ်။ဆိုလိုတာကကောင်းကင်ဘုံမှာပါတခြားဘယ်နေရာမှာပဂရိအကောင်အတိုင်းတည်မြဲခြင်းမရှိဘူးဆိုတာပဲဖြစ်ပါတယ်။လူဘဝလည်းဒီတိုင်းပါပဲ။ယခုဘဝအိုနာတည်ပြီးနောက်ဘဝကိုကိုပြောင်းကြရမှာဖြစ်ပါတယ်။ဓမ္မမိတ်ဆွေများခင်ဗျာဒီလောကကြီးရုပ်တရက်မပျက်စီးပဲတဖြည်းဖြည်းချင်းပျက်စီးနေရတဲ့အကြောင်းရှိပါတယ်။လောကမှာဘာမှမတည်မြဲဘူးတဖြည်းဖြည်းပျက်စီးယွံ့နေပြီးမကြာမီငရဲလို့ခေါ်တယ်။မိအိုင်တိုက်ကြီးဖြစ်တော့မယ်ငါတို့လူတွေဘယ်မှာသွားနေကြမှာလဲငရဲကြရင်ဘယ်နဲ့လောက်ကြမှာလဲဆိုပြီးတော့မှနောင်တနဲ့ဖျားကိုရှာကြခြင်းဖြင့်ငရဲမှာလွတ်မြောက်ခွင့်ရှိဖို့ဖျားမှာအကျံစီရှိလို့ပဲဖြစ်ပါတယ်နှစ်ကောခန်း၄စာပိုက်၁၀ခွန်မှ၁၈နဲ့နှစ်ပေခန်း၃စာပိုက်၉ကိုကြည်ပါနောက်တစ်ချက်ကတော့စစ်မှန်တဲ့ခရစ်ယာန်ဖျားသားသမီးများရဲ့ထူးမြတ်တဲ့လွတ်ချင်းချမ်းသာဖြစ်တဲ့ဒီလောကဖောက်ပြန်ပျက်စီးခြင်းအနှောင်ဖွဲ့မှကယ်လွတ်ခြင်းချမ်းသာဖြစ်တဲ့ကောင်းကင်ဘုံကိုဝင်စားရဖို့အချိန်နီးကပ်တဲ့နီးကပ်လာပြီ။အိုးငါတို့ကိုးကွယ်တဲ့ဖျားဟာဂရုတော်ရှိတဲ့အတိုင်းငါတို့ကိုလာခေါ်ဆောင်သွားတော့မှာပါလားဆိုပြီးတော့မှမျောလင့်ရတဲ့အခွင့်ကိုပေးတဲ့အနေနဲ့လောကကြီးဟာဘုရားခင်အလိုတော်နဲ့အညီအနှိမ့်ဆနိုင်ငံသို့တရွေ့ရွေ့လိုက်နေရတယ်ဆိုတာပဲဖြစ်ပါတယ်။ယောမခန်းရှိစာပတ်၈မှ21ကိုကြည်ပါဆိုတော့လောကကြီးမှာမကောင်းတဲ့အနေထိုင်ရုံတွေဆင်းရဲဒုက္ခတွေများလေလေခရစ်ယာန်တွေအတွက်တော့မျောလင့်ချက်တာ၍ကြီးမားလေလေပဲဖြစ်ပါတယ်ဘုရားသခင်ကိုကျေးဇူးတင်ပြီးချီးမွမ်းလေလေပဲဖြစ်ပါတယ်ဒါခရစ်ယာန်တို့ရဲ့ထူးမြတ်တဲ့အခွင့်အရေးပဲဖြစ်ပါတယ်ဒါပေမဲ့ခရစ်ယာန်ဖြစ်လို့ဒီအခွင့်အရေးကိုရတာမဟုတ်ပဲနဲ့ဒီအခွင့်အရေးကိုရရှိတော်သူဖြစ်လို့ခရစ်ယာန်လို့ခေါ်တာဖြစ်ပါတယ်ဆိုလိုတာကတော့ဒီထူးမြတ်တဲ့အခွင့်အရေးကိုလူတိုင်းရရှိနိုင်တယ်ဆိုတာပဲဖြစ်ပါတယ်ဓမ္မမိတ်ဆွေများခင်ဗျာဒီလောကကြီးဟာမတည်မြဲတဲ့သဘောရှိတဲ့အတွက်နောက်ဆုံးမီးလောင်တိုက်ကြီးဖြစ်သွားမယ်ဆိုတာလူတိုင်းနားလည်နိုင်တဲ့အခြေအနေမှာရှိပါတယ်ဒီလိုဖြစ်ရတာဟာဖျားကိုပုံကန်နဲ့မာနရဲ့အပေါင်းပါများကိုထာဝရအပြစ်ဒဏ်ခံရအဖို့ဘုရားသခင်ရဲ့အစီအမံဖြစ်ပါတယ်မဿဲအခန်း25စာပိုက်41ကိုကြည်ပါလူသားတွေအားလုံးကလည်းမာနကြောင့်ဘုရားကိုပုံကန်တဲ့အပြစ်သားများဖြစ်လာကြပါတယ်ယောမအခန်း5စာပိုက်12ကိုကြည်ပါဘုရားကမကောင်းမှုနဲ့ပေါင်းလို့မရပေမဲ့မကောင်းနိုင်တဲ့လူသားများကိုတော့ချစ်တယ်ငရဲမကြစေချင်ပါဘူးဒါကြောင့်သူ့ရဲ့သားတော်ဘုရားကိုဒီလောကကိုယေရှုဆိုတဲ့နာမနဲ့လူစားတိခံယူခိုင်းပြီးတော့မှမကောင်းနိုင်တဲ့လူသားအားလုံးရဲ့အပြစ်ဒဏ်ကိုလက်ဝါးကတိုင်မှာကိုစားခံစေခြင်းဖြင့်ဘုရားနဲ့လူကိုခြားနာစေတဲ့မကောင်းမှုအပြစ်ကိုဖယ်ရှားပေးခဲ့ပြီးဖြစ်ပါတယ်ယောဟန်အခန်း3:16မှာသားတော်ကိုယုံကြည်တော်သူအပေါင်းတို့တွေပျက်စီးခြင်းတို့မရောထာဝရအသက်ကိုရစေခြင်းကဘုရားသခင်နေမိမိ၌တပါတီးသောသားတော်ကိုစွန့်တော်မူသည့်တိုင်အောင်လောကီသားတို့ကိုချစ်တော်မူ၏လို့တွေ့ရပါတယ်။အေဖက်ခန်းနှင့်စာပတ်၈မှာယုံကြည်သောအားဖြင့်ကျေးဇူးတော်ကြောင့်ကယ်တင်ခြင်းသို့ရောက်ရ၏။ကိုယ်အလိုလျောက်ရောက်သည်မဟုတ်ဘုရားသခင်တနာတော်မူရာဖြစ်သည်လို့တွေ့ရပါတယ်။ဘုရားကချစ်လို့တနာလို့လူသားအလုံးရဲ့အပြစ်ငရဲတံအတွက်သားတော်ကကိုစားလက်ဝါးကတိုင်မှာအပြစ်တံခံပြီးခဲ့ပြီးဖြစ်ပါတယ်။အဲ့ဒါကိုယုံကြည်လက်ခံခြင်းမရှိပဲသူဟာသူအသေးဆိုးနဲ့သေးတာငါနဲ့ပါဆိုင်လဲလို့ပြောရင်လဲမိမိရဲ့အစံနာပဲဖြစ်ပါတယ်ဒါပေမဲ့ကောင်းကင်ဘုံမရောက်နိုင်တဲ့အတွက်ငရဲကြမှာဖြစ်ပါတယ်ကျေးဇူးကြီးမားလာပါတယ်ဖျားဆိုပြီးတော့မှ
ဖျားသခင်ကဲတင်ခြင်းကိုယုံကြည်လက်ခံရင်တော့ကောင်းကင်ဘုံရောက်မှာဖြစ်လို့ငရဲကလွတ်ပြီးဖြစ်ပါတယ်အခုဘဝနောင်ဘဝစိတ်အေးရပြီပေါ့ထို့မြတ်တဲ့အခွင့်အရေးတွေရရှိပြီပေါ့ခင်ဗျာတို့တို့ဖြစ်ကြပါစေလို့ဆုတောင်းကောင်းကြီးပေးနဲ့နေကုန်းချုပ်ပါတယ်အားလုံးကိုဖျားသခင်တည်ထောင်ကောင်းကြီးပေးပါစေအာမင်